Hi အခုဗီဒီယိုကတော့ရမ်းပဲကောင်းပါတယ်เนาะဘိုးကြီးနေမျိုးစင်ဗီဒီယိုဖြစ်ပါတယ်เนาะရွှေကုန်းနဲ့ပတ်သက်ပြီးတော့เนาะထိုင်းနိုင်ငံရဲ့ပအဝင်ပတ်သက်မှုတွေတရုတ်နိုင်ငံရဲ့ပအဝင်ပတ်သက်မှုတွေဒီမြန်မာပြည်ထဲကကောင်းဆောင်နေတဲ့ပအဝင်ပတ်သက်မှုတွေဘယ်လောက်ထိရှိလဲဆိုတော့ကိုဒီစတီဗင်ဆန်းယူရဲ့ဒီစာတန်းကိုသူကအခြေပြုပြီးတော့ဗောနပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့တော့တော်တော်ကြီးကိုဗောနအဒီတာချက်လက်တွေပါပါတယ်เนาะအဲ့တော့အစအဆုံးကြည့်ဖို့ကျွန်တော်ပြောလိုပါတယ်ဟုတ်ကဲ့ကျွန်တော်တို့စကားမပြောတော့မှတစ်ချက်တော့ကြည့်လိုက်အောင်เนาะဒီပြောစရာလေးရှိလာတာကတော့တော်လုံးခဲ့တဲ့3နာရီကတင်လိုက်တဲ့ Coast Steven San Yu ရဲ့ post လေးတစ်ခုနဲ့အကြောင်းပြုပြီးတော့ဒီရက်ပိုင်းဒေါ်လာထိထိလှူရှားနေရတဲ့အခြေအနေတွေရဲ့ရှိမြန်မာနိုင်ငံရေးဒေါ်လာရေးဒေါ်လာရွေးတွေရဲ့ဆက်ဆိုင်မှုတွေကိုကျွန်တော်ယူဆသဘောထားသုံးသပ်ချက်စိတ်ကူးပေါ်ပေါ်လာလာမလို့အဲလိုက်ထုတ်လွှင့်ပြပြလာဖြစ်ပါတယ်ဒီကရက်ပိုင်းကကျွန်တော်ဟာဒီကရနီပြည်နယ်တနေရာကဒေါ်လာရေးတစ်ဖွဲ့တစ်ခုကဖန်စီချင်းသိမ်းထားတဲ့တရုတ်လူမျိုးမြန်မာပြည်ဘွားရှမ်းပြည်ဘက်ကပေါ့ကျွန်တော်တို့ဒီနာတတိမိုင်းတို့မှာလာလို့လုပ်နေတဲ့ဒေသပဝင်းကျင်ကတိုင်းရင်းသားတိုင်းရင်းသူမျိုးမိမငယ်တွေခြားရောင်းလေးတွေစားလှုပ်ရှားပြီးမှပြောပြီးတော့ခေတ္တစာဖြစ်အတိတ်တမစီတိုင်းတဲ့လုပ်ငန်းတွေကိုပို့တဲ့ဘူးကုန်ကူလုပ်ငန်းမှာအောက်မှတ်တည်နေတယ်ကျွန်တော်စိုးစိုးသွားနော်ဘာဘွားရူးရူးမျိုးတယောက်ဘွားရောက်ကြောမင်းမြန်ကြီးချက်ကစပြီးတော့အရှိမြန်မာနိုင်ငံမှာမြန်မာနိုင်ငံရေးမှာပါဝင်ဆက်နွယ်ပတ်သက်နေတဲ့တရုတ်ရာဇဝတ်ကိုင်းများရဲ့ပြဿနာတရုတ်ပြည်ကြီးတရုတ်နိုင်ငံကြီးရဲ့အိန္ဒိယသမုဒ္ဒရာပင်လယ်ထွက်ပေါက်နဲ့သူ့ရဲ့2050ရည်မှန်းထားတဲ့ဘဝအင်အားကြီးနိုင်ငံဖြစ်တာဆူဖို့မဖြစ်မနေလိုအပ်တဲ့စွမ်းရည်ပြဿနာ Indo-Pacific Strategy ကအမေရိကန်နိုင်ငံနဲ့နောက်ယောပါနိုင်ငံတွေကထားရှိတဲ့တောင်အာရှနဲ့ချစ်အာရှရဲ့ဘဝရသဘောထားပြဿနာဒါတွေဆက်နွယ်ပြီးတော့ကျွန်တော်တို့မြန်မာပြည်မှာတစ္ဆက်ချမ်းကျုပ်တဲ့အစ်အနာရှင်စနစ်ကြိုးပြန်အာနာသိမှုအာနာသိမှုလည်းနောက်ရက်ဆက်ကြမ်းကြုတ်ဆိုတာနဲ့ကမ္ဘာသမိုင်းမှာလုံးဝမရှိခဲ့ဘူးတဲ့ဒီဟစ်တလာတို့ဒီဂျပန်ဝန်ကြီးချုပ်ထိုဂျိုတို့သူတို့လက်ထက်မှာတုန်းကတော့မှကမ္ဘာသမိုင်းမှာမဖြစ်ခဲ့ဘူးတဲ့အမတန်ရက်ဆက်ကြမ်းကြုတ်သောလုပ်ရည်တွေမင်းအွန်လိုင်းဖက်စစ်အုပ်စုဆောင်တဲ့တနက်ကိုင်းတပ်ဖွဲ့တွေကမြန်မာပြည်မှာကျူးလွန်မှုဆက်လက်ဖြစ်ပေါ်ခဲ့ပါတယ်ဟုတ်တယ်ဒါတွေဟာအကြမတင်မှာတော့သမိုင်းဆံမြန်တိုင်းထက်မှာပေါ်လွင်ချေဟပ်ပြီးမနေ့ကြီးကိုပဲရကဘာကြီးရဲ့ဖက်စစ်ဘာရနောက်ဆုံးကျူးလွန်မှုတွေဖြစ်ပေါ်ပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဆက်လက်တင်ပြရရင်အခုစောစောကျွန်တော်ပြောသွားတဲ့လူကုန်ကူးမှုတိုင်းရင်းသူလေးတွေကိုဆန်းအောင်တင်းသွင်းပြီးတော့လုပ်ကံရမယ်ငွေငွေကောင်းကောင်းရမယ်ဆိုပြီးစစ်မဲ့ဖြစ်ပွားနေတဲ့ဒေသအမေတန်စားတော့စားနေကရှားပါနေတဲ့ဒေသအမေတန်မှအခက်အခဲကြီးမားနေတဲ့ဒေသအတိုင်းသူလေးတွေကိုဆန်းအောင်သွေးဆောင်စီယုံပြီးတော့လုပ်ကံကောင်းကောင်းရမယ်ဘယ်နိုင်ငံကိုပို့ပေးမယ်ဘယ်ကုမ္ပဏီမှာဘာလာစားရမယ်ဆိုပြီးတော့ထားရောက်ပြီးဘူရောက်တော့အတင်းသမားပြည်သူစားလုပ်နိုင်တယ်မိမငယ်နိုင်သူတွေမှာလည်းပဲပြီးစရာလည်းငွေမရှိပြီးစရာလည်းမြေမရှိအစ်မဲ့ဖြစ်ပွားပြီးပါဒီကလည်းဆင်းရဲဆိုတော့ထားရောက်တဲ့နောက်ပါဝင်သွားဘဝတွေဖြစ်ကြဒီနောက်ဆက်ပြောမှာတော့စီကိုစားအတောက်ပုံမျိုးနေတဲ့ရာဇဝတ်ဒိုင်းကြီးတွေရဲ့ငွေရရာစာတွေတောင်းစားရာစာတွေကြားဖြန့်ဆိုတဲ့ရာဇဝတ်ဒိုင်းကြီးတွေနဲ့ပတ်သက်နေတဲ့တရုတ်မျိုးနွယ်စုတွေအများစုပိုင်ဆိုင်တဲ့ရာဇဝတ်ဒိုင်းကြီးတွေကကျွန်တော်မြမဒီတိုင်းဒါမျိုးနဲ့သူတွေဒီပေါ်မြေရောက်ပြန်စားရတယ်မကကျွန်တော်တို့တိုင်းရင်းသူတွေများကုန်ပါအစီကိုစားအသားကိုမျိုးရက်ဆက်ဆောင်နဲ့ကျွန်တော်တို့တိုင်းပြည်အနာဂတ်ကိုဖြူခွဲဖြစ်စီနေကြပါတယ်အင်းအဲ့တော့လက်ရှိကျွန်တော်တို့တော်လိုင်းရေးရဲ့အလားအလာအရွေးတွေဟာလည်းပဲတရုတ်နိုင်ငံရဲ့ပါဝင်ပတ်သက်ဆက်နွယ်မှုဒီတရုတ်ကအထက်ခွကစားနေတာတွေ့ရပါလိမ့်မယ်ဂျပန်ဖက်စစ်မင်းအွန်လိုင်းကိုလည်းပဲရွေးကောက်ပွဲဖြစ်အောင်လုပ်ပေးသလိုလိုနောက်ကနေဆက်လက်ပစ္စည်းနဲ့စစ်တင်နန်းတွေပေးပြီးတော့ထောက်ပံ့ပေးနေသလိုလိုမင်းအွန်လိုင်းကပဲတရားဝင်ဆွေးရတရားဖြစ်တယ်လို့သူဟာဇန်းတင်ပြီးတော့အဖြစ်ဖြစ်နဲ့မင်းအွန်လိုင်းတစ်ဖက်ကိုပြီးယူဈေးကစားလိုက်လူလူချင်းနဲ့ရင်းနှီးမြှုပ်နှံမှုဈေးကွက်နဲ့မြေပေါ်မြေရောတရားစားတာဝီစုတွေကိုလူယူလိုက်တစ်ဖက်ကတိုင်းသားတွေကိုလည်းပဲချော့တယ်လို့ချော့တယ်လို့နဲ့ဖျားအောင်ပေးဆောင်ပြီးတော့သူရဲ့2050မတိုင်ခင်သူတို့ချိကနေတဲ့ strategy အရမြမမြေကိုပိုင်းပိုင်းတော်လကောင်းချုပ်ချာအနာပိုင်ဆိုင်မှုတော်လကောင်းတို့မဟုတ်မကာအိုတို့ဘာတို့အင်္ဂလိပ်ကလုပ်ခဲ့တယ်လို့ပြောနှစ်ရာချီတဲ့စာချုပ်ပုံစံနဲ့ငားတာပါဆိုပြီးတော့ကျုံပြို့တတော်လကောင်းတရုတ်ကတရုတ်နိုင်ငံတည်းကလူပရမဲ့ကြီးတဲ့ကွန်မြူနီခေါင်းဆောင်တချို့ကကြိုးစားနေကြတာတွေ့ရပါတယ်။ဒါပေမဲ့တရုတ်နိုင်ငံသားမျိုးဆက်တစ်တကတော့ဒီအခြေအနေကိုလုံးဆုံးလက်ခံလိမ့်မယ်မဟုတ်ဘူးလို့တော့ကျွန်တော်တို့ယုံကြည်ထားပါတယ်။ဘာပြောမကြမတင်မှာတော့ဟိုအစ္စရေးပါလက်စတိုင်းပြည်ပခခါမှဒီအမေရိကန်ရွေးကောက်ပွဲအလွန်တရုတ်အမေရိကန်အားပြိုင်မှုကဘာစစ်တာဆူတဲ့အနေအထားတွေကတစ်ဆင့်ဘယ်သူဟာကဘာကြီးကိုဆက်လက်တည်ထောင်ဖို့အတွက်ကြိုးစားနိုင်မလဲဘယ်သူကကဘာကြီးကိုဖျက်ဆီးဖို့ကျူးစားနေတယ်လေအဖြေမကြမနေပေါ်ထမှာဖြစ်တယ်ကျတော့ကျွန်တော်ဆက်ရရင်
အခုမြန်မာပြည်မှာလည်းပဲဖက်စစ်မဲအွန်လိုင်းရဲ့အုပ်စုအတင်းတက်မှာပဲလင်းသားခေါတာ900နော်ဖိနာ900ဇက်ချင်းချင်းဇက်တူတာတွေစားပြီးတော့ဖန်စီဖြူခွင့်နေတာကြားသိရပါလိမ့်မယ်ဟုတ်တယ်နေတိုင်းမနော်နောက်ဆုံးဆိုရင်လည်းပဲဒီဥက္ကမောင်အေးနော်ဝန်လုံငန်းရှင်ဖန်စီတင်းတင်းနဲ့ဆိုတတိနေဖတ်နေရပါမယ်အဒီမပြုတ်နိုင်သေးပေမဲ့ဖြစ်နိုင်ရရှိတယ်လို့ကျွန်တော်ကတော့ခံမဲပါတယ်ဘာကြောင့်လဲဆိုတော့ဟိုကဒီကဘာခေရွှေနဲ့သူတမဲသူသားတို့ထောင်ထဲမှာကျွန်တော် grain တွေ့ခဲ့တာဆိုတော့ main online ဒီမလို့ရဲတာဘာမှမရှိတဲ့ဖက်စစ်ကြမ်းဖက်လူတက်ကောင်ဖြစ်တဲ့တကြောင်မလို့ SS ဥက္ကမောင်ကြီးဟိုဖမ်းဆီးတယ်ဆိုတာလည်းဖြစ်နိုင်ရရှိပါတယ်အဲ့တော့ဒီလေဒူဝင်ကြီးအပါဝင်ဟိုနောက်ဆုံးဆိုရင်လည်းဒူတာကစားမှုအစင်တိဖမ်းဆီးတယ်ဆိုတဲ့ဟာတွေလည်းကြားပါလိမ့်မယ်အဲ့တော့ကြားပြက်လုပ်ငန်းလောက်ကိုင်းချမ်းမြောက်အဲ့တခွင်မှာကဘာကြီးကိုကောင်းကောင်းချင်းချောက်လေးလေးပြုနေကမှလည်းကြီးစွာထိခိုက်ပြီးဖြစ်ခဲ့ပြီးတော့ဒီအဆိုးရဟာကြားဖြန့်ကိုချီတီတဲ့သူ့ရဲ့ဩဇာအာဏာဆက်ဖြန့်ချက်ပုံနဲ့သူကြီးရထားတဲ့ကဘာလုံးဆိုင်ရာသူတပြေတော့အရှိတော်အာရှနဲ့မြန်မာအိန္ဒိယဘူဝါဒ policy ရချီကပ်မှုပုံစံတွေတဖြည်းဖြည်းနဲ့သူကကစားကွက်တွေကိုတင်ရဲရဲပေါ်ပေါ်လွင်လွင်ဆက်လက်ဆောင်ရွက်လာတာတွေ့ရပါတယ်။ကြွရတဲ့နောက်မှာကြားဖြန့်ဒီလေတဲကျက်အလန်ရှုစကားကစားကွက်တစ်ခုဖြစ်နေပါတယ်။အဲ့တော့မြောက်ပိုင်းလောက်ကင်ဖက်ကနေပြီးတော့ဒီတရားခံတွေပေါ့တရုတ်လူမျိုးမြန်မာပြည်ပွားရှမ်းဒီတရားခံတွေကိုဖမ်းဆီးပြီးတော့နော်နောက်ပိုင်းမှာဖြိုခွင်းမှုအရှိန်အဟုန်ရလာခဲ့ပြီးတယ်တက်လာခဲ့တယ်ပြည်ထောင်စုဝန်ကြီးအပါဝင်ရဲကဘုံမှုကြီးတွေရဲမှုကြီးတွေတော်များများလဲဖမ်းဆီးခံရတယ်မလုံငန်းရှင်တွေလဲဖမ်းဆီးခံရတယ်နောက်မှာတားပြတ်လုံငန်းရှင်တွေဟာစစ်ရာဇဝတ်မှုကျူးလွန်နေတဲ့လောင်းကစားလူကုန်ကူးမှုလိမ်လည်မှုဒီပေါင်းစုံနဲ့online ကိုအသုံးပြုပြီးတော့လိမ်လည်နေတဲ့ဒီရာဇဝတ်ဂိုင်းကြီးဟာဘယ်ကိုရွေ့လာတယ်လဲဆိုရင်ပထမရှမ်းတောင်ဘက်မှာသူတို့သွားလာလို့ရှာခဲ့မှုတွေတင်ရပါတယ်ပြီးတော့ရှမ်းတောင်တစင်အောက်ဆင်းလာပြီးတော့မြောက်ရီစပြီးတော့ကီကီဖာကဘာဝင်မှာတာဆူဆူရီလာခဲ့ပါတယ်အဲဒီမှာဆော့ချစ်သူရဲ့အခန်းကဏ္ဍလည်းပုံမှန်ပတ်သက်လာတာပေါ့ဥပမာဆိုရင်ဆော့ချစ်သူရဲ့အခြေအနေလည်းအားလုံးပြကြပါလိမ့်မယ်မြောက်ရီကိုပထမသိမ်းပိုက်တယ်နောက်ရီကိုပြန်လွတ်လွတ်လပ်ရတယ်လွတ်လွတ်လပ်ရတယ်ဆိုပေမဲ့လွတ်ချက်ရအောက်ဆုတ်ပြီးတယ်လို့ကင်းယူတာဝန်ရှိသူတို့ထုတ်ပြန်ကြေညာလာလို့ကျွန်တော်တွေ့ရပါတယ်အဲ့တော့မြောက်ရီရဲ့လက်ရှိအခြေအနေဟာဒေါ်လာတောင်ကိုကြိုပြီးအောင်စရဆက်ကြောင်းဆိုပြီးတော့ထိုးစစ်ဆင်နေတဲ့ဖက်စစ်တပ်ဖွဲ့ရဲ့အခြေအနေဟာလက်ရှိဖက်စစ်ကျမ်းဖက်မင်းအောင်လိုင်းရဲ့တရားမဝင်အထမအာဏာသိမ်းမှုအတွက်ကိုကဘာကအကဲဖြတ်မဲ့နောက်ဆုံးမှတ်ချက်ဖြစ်လာနိုင်ပြီရှိပါတယ်။ပြောပါမယ်။ရောက်ဒီကိုတာဆူပြီးတော့ရောက်ဒီကိုဥတီပြီးတော့ပြီးပိုင်သိမ့်ဘက်ကိုကြိုးစားလာတဲ့အခြေအနေမှာဆော့ချစ်သူပါဝင်သူရဲ့ထိတ်တန်းခေါင်းဆောင်တချို့ဟာကြားပြန့်ဆိုတဲ့လောင်းကစားအွန်လိုင်းလောင်းကစားရာဇဝတ်ဂိုင်းကြီးဒီမှာပေါ်ပတ်တင်နေတယ်ဆိုရယ်အမေရိကန်ထုတ်ပြန်ကြေညာချက်ဟာပြုတ်ကလည်းပဲကြားပြတ်လုပ်ငန်းပါဝင်ရာဇဝတ်သားတွေဝရမ်းပြေးတွေကိုဖမ်းဆီးဖို့အတွက်လေဂျန်ကြိုးပမ်းလာပြီးတော့ထိုင်းနိုင်ငံမှာဆိုရင်ပြုတ်ရဲတပ်ဖွဲ့ဟာသူတို့လုပ်ပိုင်ခွင့်ရအောင်ဖမ်းဆီးနေတဲ့အခြေအနေတွေကိုကြားသိရမှာဓမ္မကြီးကလည်းပဲအလားတူပြုတ်အာနာပိုင်တွေရဲ့ပါဝင်ဆက်ဖက်ဖမ်းဆီးမှုတားဆီးနေတဲ့အခြေအနေတွေဟာဓမ္မတော်လိုင်းရဲ့အရေးအတွက်ကိုအစိုးရပြောင်းမှုရှိလာတယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ကအမေရိကန်နိုင်ငံကပိုစတီဗင်ဆန်ယူ excuse me လုံခဲ့တဲ့3နှစ်ရတင်လိုက်တဲ့ post လေးကိုပြန်လဲဆက်စင်တင်ပြပြီးတော့လက်ရှိမြောက်ပြည်ပါဝင်မန္တလေးပါဝင်မကြာခင်မှာဆက်လက်ဖြစ်ပေါ်လာနိုင်ရင်ရှိတဲ့တရုတ်လောင်းကစားဂိုင်းကြီးတွေအပေါင်းပတ်သက်မှုနဲ့ထိုင်းနိုင်ငံရဲ့မြန်မာနိုင်ငံကြီးပေါ်မှာဆက်လက်ထားရှိလာနိုင်တဲ့ပြောင်းလဲသောမူဝါဒသဘောထားလားလာလိမ့်မယ်ပိုစတီဗင်ဆန်ယူကမြောက်ပြည်သို့မဟုတ်ကျိုးမြတ်ရတူနဲ့ခံရတူတဲ့နေရဲကန်းဆိုတဲ့ကောင်းစင်နဲ့လွန်ခဲ့တဲ့3နိုင်ရပြလိုက်ပါတယ်ကျွန်တော်စိတ်ဝင်စားပါပါတယ်ဘာတို့လဲဆိုတော့လက်ရှိဆော့ချစ်သူစိုးဝင်းမင်းအွန်လိုင်းဖက်စစ်ချမ်းဖက်လပားစီတွေထိုင်းနိုင်ငံတွေကပဲအာဏာသိမ်းမှုနဲ့စစ်အာဏာသိမ်းထားတဲ့စစ်အစိုးရကိုဗန်းပြဗန်းပြူပြီးတော့ခြေပြုတ်ပြီးတော့မြန်မာနိုင်ငံကအာဏာသိမ်းစစ်အုပ်စုကိုပံ့ပိုးပြီးကိုကျိုးစီးပွားရှာစားနေတဲ့လူခန်းစားအလို့ပေါုံပတ်သက်နေတဲ့ရှုပ်ထွေးပွေတီတော့အချိန်ပြက်ကိုပေါ်ပြခွင့်ချလိုက်တာမို့လို့ကျွန်တော်ကများပြည်သူသိတယ်ဆိုပြီးတင်ပြတာဆက်စစ်တင်ပြဖြစ်ပါတယ်ကိုစတီဗင်ဆန်ယူကဒီသူတခုတင်ပြလိုက်တဲ့အကြောင်းအရာကိုဖတ်ပြီးသွားလို့ရှိရင်နဲ့ဆော့ချစ်သူနဲ့မြောက်ဒီအကြောင်းကိုကောင်းကောင်းသဘောပေါက်သွားမှာဖြစ်တယ်လို့သူကကနဦးကချီတန်းထားပါတယ်အဲ့တော့အဲ့ဒီအကြောင်းအရာတွေကိုလည်းပဲသူတို့တော့အထိုင်းဆိုရကြီးကဲတယောက်ဖြစ်တဲ့နိုင်ရန်စီမံကဒီတိုက်ပွဲတွေမဖြစ်ခင်ကလေးကထိုင်းလွတ်တော်ထဲမှာလက်ရှိဖြစ်နေတဲ့ဆော့ချစ်သူနဲ့လောင်းကစားကိုင်းအကြောင်းကိုတင်ပြထားပြီးဖြစ်ပြီမဲ့တဲ့ဒီမှာရေးဖြစ်တာပါတဲ့လူများတိအောင်ပြန်လည်ဖြတ်ဝင်ပြီးပို့တိုက်တွန်းနေဆိုတဲ့တကြောင်ကျွန်တော်ကလည်းပဲအများပြည်သူသိရှိရုံနဲ့မကပဲဆက်ဆက်ပြီးတော့အုံသက်တွေးခေါ်နိုင်စီဖို့ကျွန်တော်တင်ပြတာဖြစ်ပါတယ်အဲ့တော့ကိုစတီဗင်ဆိုင်းယူရဲ့ရေးတဲ့အထက်မှာထိုင်းရဲဌာနရဲ့မှတ်တမ်းတွေအရထိုင်းနိုင်ငံသားတွေနဲ့ဒီကမ္ဘာလုံးကလူတွေကိုဖုန်းဆက်သွယ်မှုအင်တာနက်ဖုန်း
ဖုန်းဆက်သွယ်မှုဤပညာအသုံးပြုပြီးတော့ဤမျိုးစုံနဲ့အွန်လိုင်းကနေငွေကြေးလိမ်လည်မှုလုပ်တဲ့ call center နဲ့ပတ်သက်တဲ့အမှုပေါင်းဟာတဲ့မတ်လ2022ကစပြီးတော့ဇွန်လ2023ခုနှစ်တည်းစလီလာတာကာလမှာအမှုပေါင်း 28,500 ရှိခဲ့ပါတယ်။နည်းနော်နိုင်ငံထဲမှာဘလောက်စနစ်တကျအစည်းပြုစုပြီးတော့အမှုတည်ဆောက်ထားတယ်သူတို့ဒီမှာဒီ online လိမ်လည်မှုနဲ့ငွေကြေးလိမ်လည်မှုပတ်သက်ဘလောက်စနစ်တကျတရားဥပဒေစိုးမိုးဖို့ရဲထိုင်းရဲဌာနတိစောက်နေလဲဆိုတဲ့အခြေအနေကိုအကဲဖြတ်လို့ရပါတယ်အမှုပေါင်းက 28,500 တိကျနော်အမှုလေးစလီလကလာတော့တယ်အဲ့တော့ဆုံးရှုံးမှုတန်ဖိုးဆိုတာကတော့တကယ်တော့ပြည်သူလူထုတော်လကောင်းဝန်ကြီးဌာနအစိုးရတော်လကောင်းလိမ်လည်သူတွေထံကိုပါဝင်သွားတဲ့ဆုံးရှုံးမှုတန်ဖိုးဟာပန်းငွေတန်ပေါင်း 4,000 ကျော်ရှိပါတယ်အဲ့တော့ထိုင်းအစိုးရဝန်ကြီးဌာနရဲ့အသုံးစည်းအထက်ကိုဘူညားပြားတဲ့ပန်းငွေတန်ပေါင်း 4,000 ကျော်ကိုonline လိမ်လည်မှုတော့အသုံးပြုနေတဲ့ဒီကြားဖြန့်လုပ်ငန်းရာဇဝတ်ခိုင်းတွေကလုံဆောင်ထားတယ်လို့ဖော်ထုတ်ပြရှိတာပါတယ်တော်တော်ဆိုးရနော်အားလုံးမြောက်ပြည်နဲ့ဆက်ဆက်နေတဲ့ထိုင်းနိုင်ငံကိုတာဂက်ထားတဲ့ဘတ်ငွေတန်ပေါင်း4000လိမ်လည်မှုပဲရှိသေးတယ်လောက်ကိုင်းတို့ရှမ်းမြောက်ပါအခြေတည်ထားပြီးတော့ဒီကမ္ဘာလုံးကိုလှက်ပတ်လိမ်ငန်းနိုင်ငံနိုင်ငံပေါင်းများများစွာကပြည်သူများကိုလှက်ပတ်လိမ်ငန်းလိမ်လည်မှုတန်ဖိုးဘယ်လောက်များမလဲဆိုတော့ဆက်လက်ခံမှန်းကြည့်ရှိကြည့်ရှုနေပါလိမ့်ဆက်ပြောရရင်ထိုင်းအမျိုးသားကာကွယ်ရေးနဲ့လူငွေကောင်စီကရရှိတဲ့မှတ်တမ်းတွေအရဆိုရင်အဲ့ဒီ call center တွေကနေဖုန်းခေါ်ပြီးတော့လိန်ညာခဲ့တဲ့အရေးအတွက်ဟာ2020ခုနှစ်မှာအကြိမ်ပေါင်း 1.8 တန်းရှိတယ်။ဖုန်းခေါ်ဆိုပြီးတော့လိန်ညာခဲ့တဲ့အကြိမ်ရေတော့လူပေါင်းဘယ်လောက်ရှိမှာလဲ။ရှိခဲ့ပါတယ်။ 1.8 တန်းဆိုတော့တန်း8တန်းရှိပါတယ်။2022ခုနှစ်ကျတော့အကြိမ်ရေက18တန်းရှိလာတယ်။ဟော2020တုန်းကတန်းနဲ့8တန်းပဲရှိခဲ့ပြီးတော့2022နောက်နှစ်နှစ်ကြာမှာတော့လိန်လည်မှုအကြိမ်ပေါင်းဟာစေစား18တန်းရှိလာပါတယ်။နှစ်နှစ်အတွင်းမှာစေစားပုံမှန်ကြပြလာပါတယ်။အဲ့ဒီနောက်အဲ့ဒီ online ငွေကြေးလိမ်လည်မှု call center ရတဲ့လိမ်လည်သူတွေရာဇဝတ်ခိုင်းတွေကဝင်ငွေဖြစ်တဲ့ငွေကြေးတွေကမ္ဘောဒီးယားကတရားနုဘေးကိုပယ်ပြောင်းပေးခဲ့ကြတယ်လို့သိရပါတယ်။အဲ့တော့ကမ္ဘောဒီးယားမှာရှိနေတဲ့တရားနုဘေးဆိုတာလည်းပဲ online ငွေကြေးလိမ်လည်မှုနဲ့ပတ်သက်လို့ဆက်နွယ်နေတဲ့တက်တည်တစ်ခုဖြစ်ဆက်လက်ပါဝင်လာမှာဖြစ်ပါတယ်။လောက်ကိုင်းတဲ့ last show ဘက်မှာအခြေစိုက်ခဲ့တဲ့ online ငွေကြေးလိမ်လည်မှုခိုင်း call center တွေကနေပြီးတော့တရုတ်ရဲ့ဖျားပေးမှုနဲ့ဖြုတ်ခွဲခံရပြီးတဲ့နောက်မှာအဲ့ဒီလူတွေဟာအချို့သူများရန်နေပြည်တော်မှာရှိတယ်။အချို့ဆိုရင်တနဆာမြစ်လိုက်အိမ်မှာဖမ်းဆီးရမိတယ်။ဆိုတော့ဒီလူတွေဟာနှစ်တာရှိတကဘာလုံးလှက်ပတ်လိန်လယ်နေတဲ့ရာဇဝဲဂိုင်းမှာပေါင်ပတ်သက်တဲ့တရားခဏတွေဟာမြစ်လိုက်ဒမိတ္တဆာဗိုလ်ချုပ်မြစ်လိုက်ရှိမှာအိမ်မှာတွေ့ရှိတယ်။နောက်တစ်ခါဗိုလ်ချုပ်ကြီးနဲ့ဆက်နွယ်နေတယ်ဆိုတဲ့အတွက်ကြောင့်ဒီတူဝင်ကြီးတွေဖမ်းဆီးစည်းခံရတယ်။ဖုံးဝင်းလောင်မှာမကြခင်ပေါင်ပတ်သက်လာနိုင်တဲ့အနေအထားတစ်ခုရှိပါတယ်။အဲ့တော့အဲ့ဒီတရုတ်ရဲ့အာဘေးမှုနဲ့မြောက်ပိုင်းလာရှိုးလောက်ကမှဖြိုခွဲခံလိုက်ရတဲ့လောက်ကစားခိုင်းတွေဟာမြောက်ရီဘက်ကိုရွှေ့ပြောင်းအခြေစိုက်လာပြီးတော့ဒါဆွေးမှုလုပ်ငန်းအားလုံးဒီဘက်ဟာမြောက်ရီမှာရှိနေပါတယ်။မြောက်ရီမှာကာစီနိုပေါင်းအနည်းဆုံး34ခုရှိပြီးတော့18ခုကိုဝန်ထဲဝယ်ကောင်းတာနော်။မြမမီမှာရှိတဲ့မြောက်ရီကကာစီနို34ခုထဲက18ခုဟာထိုင်းကအရာရှိကိုပိုင်ဆိုင်ပါလေ။ဟောက်လာပါပြီ။မြမပြည်ကဒါဆွေးထိုင်းအားကြောင့်ကိုဦးနေနဲ့မကင်းတဲ့ကြီးမားတဲ့ရာဇဝတ်ကာစီနိုတွေကိုထိုင်းကအရာရှိတွေက18ခုတော့ပိုင်ဆိုင်နေဆိုတဲ့အတွက်ကြောင့်မြောက်ရီမှာစစ်မဖြစ်အောင်ဘာကြောင့်အသေးအံတားနေတယ်လဲမြောက်ရီကိုတိမ့်ပိုက်တော်လိုင်းတက်တွေတိမ့်ပိုက်ပြီးတဲ့နောက်မစစ်ချမ်းပတ်တက်ကပြန်လဲပြီးတော့ထိန်းချုပ်နိုင်ဖို့ထိုင်းအရာရှိတွေကဘလောက်ပံ့ပိုးခဲ့ကြတယ်လဲဆိုတဲ့အဖြစ်ပေါ်လာပြီဖြစ်ပါတယ်အဲ့တော့မြောက်ရီကရွှေကုတ်ကိုဆိုတဲ့မြို့တက်ဟာအကျယ်ဝန်းရိုင်းပေါင်း 8,000 ခွဲရှိပါတယ်ရွှေကုတ်ကိုတဲ့ယာထိုင်းကုမ္ပဏီကတာဝန်တည်ဆောက်ထားတာဖြစ်ပြီးတော့အဲ့ဒီယာထိုင်းကုမ္ပဏီကပဲကျုပ်အဲ့ဒီရွှေကုတ်ကိုပိုင်ပါလေတဲ့။ယာထိုင်းကုမ္ပဏီရဲ့ပိုင်ရှင်ဟာတရုတ်ပြည်မျိုးတဲ့ဆေးပိုင်တဲ့လူအစားသိတယ်။တရုတ်ရဲ့ဖန်ဝရင်းကြောင့်ထိုင်းမှာဖန်ခံလိုက်ရတဲ့အဲ့ဒီဆေးကျူးကြီးရန်ဆိုတဲ့လူကသူဟာအဲ့ဒီလူကိုဝင်ဖန်တဲ့အချိန်မှာတဲ့။အဲ့ဒီဆေးကျူးကြီးရန်ဆိုတဲ့တရုတ်လူမျိုးကိုထိုင်းမှာဝင်ဖန်တဲ့အချိန်မှာတဲ့။သူကဘာလုပ်နေလဲဆိုရင်တက်ဆင်အစိုးရဝင်ကြီးတချို့နဲ့ထမင်းအတူစားနေလို့ဖြစ်ပါတယ်တဲ့။တက်ဆင်အစိုးရဝင်ကြီးနဲ့ထမင်းအတူစားနေတဲ့အချိန်မှာဝင်ဖန်လာသူတွေဟာထိုင်းဆိုရကဖမ်းတာမဟုတ်ဘူးတရုတ်ဆိုရရဲ့အစီအစဉ်နဲ့သူရဲ့လျှို့ဝှက်အေဂျင့်တွေကဖမ်းတာဖြစ်ပါတယ်အဲ့တော့ထိုင်းနိုင်ငံလိုဖွံ့ဖြိုးတိုးတက်ပြီးတော့တရားဥပဒေကိုစိုးမိုးဖို့ပြင်းပြင်းထန်ထန်ဆောင်ရွက်နေတဲ့နိုင်ငံမှာတော့မှတရုတ်ဆိုရရဲ့အစီအစဉ်နဲ့တက်ချင်ဆိုရဝင်ကြီးတို့အနေနဲ့ထမင်းစားနေတဲ့စီကျူးကြီးရန်ကိုဝင်ဖမ်းနေဆိုမှတော့လက်ရှိမြန်မာပြည်ကပြည်ထောင်စုဝင်ကြီးအပါအဝင်နောက်ဆက်တွဲဆက်လက်ပေါ်ပေါက်လာတဲ့လူတွေကိုလည်းတရုတ်ဆိုရရဲ့အစီအစဉ်နဲ့ဝင်ဖမ်းနိုင်ကြသည်ဝင်ဖမ်းဖို့အနေထားတွေမကြခင်ပေါ်ပေါက်လာခြင်းရှိပါတယ်တော်ဆက်ကြရရင်အဲ့ဒီစေကျူးကြီးဟာဘလောက်တော့ဆက်တယ်ကောင်းလဲဆိုလို့ရှိရင်အရင်ဝန်ကြီးချုပ်ဗိုလ်ချုပ်ကြီးပရာယုတ်လက်ထက်တုန်းကထိုင်းမြို့ကြီးတွေမှာကာစီနိုနဲ့ဖျော်ဖြေလုပ်ငန်းတွေအတွက်အဆောက်အုံဆောက်ပြီးတရားဝင်စီးပွားရေးလုပ်ဖို့အထိထိုင်းလွှတ်တော်ထဲသွားပြီးတော့ presentation လုပ်နိုင်ခဲ့တဲ့အထိဩဇာထက်ခဲ့သူဖြစ်ပါတယ်ဒီ
ပေါ်တဲ့ပေါ့နော်။ဒီဝင်ပြီးတော့ presentation လုပ်နိုင်တဲ့လူတယောက်ကိုပြည်အစိုးရရဲ့အစီအစဉ်နဲ့ထိုင်းအစိုးရ taxing အစိုးရဝင်ကြီးနဲ့ထမင်းတူစားတော့ဝင်ဖမ်းသွားတဲ့ဖြစ်စဉ်တာကင်ကပေါ်ပေါက်ခဲ့တယ်ဆိုတော့ထိုင်းနိုင်ငံရဲ့လူမျိုးရေးအစီအမံထိုင်းနိုင်ငံရဲ့တရုတ်ဩဇာလွှမ်းမိုးမှုဒီကြားဖြင့်လုပ်ငန်းရဲ့မြန်မာနိုင်ငံပေါ်မှာဆက်လက်တက်ရောက်လာနိုင်ခြေတွေကိုခံမှန်းနိုင်တယ်လို့ထင်ပါတယ်။အခုတော့အဲ့ဒီဒီ presentation လုပ်ပြီးတော့ဒီကာစီနိုလုပ်ငန်းကြီးတွေအကြီးအကျယ်လုပ်ဖို့ကိုဥဆောင်ကောင်တွေပေါ်ဖို့ကြိုးစားခဲ့တဲ့စီကျူးကျင်ရဲ့လုပ်ငန်းတွေကတဲ့စေတာအခုဥဆောင်နဲ့အစိုးရကအခုလက်ရှိထိုင်းစိုးရတဲ့ကချင်းမိုင်ချမ်ဘရီနဲ့ဖတရာတို့မှာအဆောက်အဦလေးစောက်လုပ်ခွင့်ပြီးခဲ့တဲ့အပတ်ကပဲလက်သိတိုးခွင့်ပြုချက်ပေးလိုက်ရပြီဖြစ်ပါတယ်။အဲ့တော့သူဟာအဲ့ဒီစီကျူးကျင်ဆိုတဲ့တရုတ်ရာဇဝတ်ဂိုင်းကောင်းဆောင်ကဘလောက်အစောထက်မြက်လဲဆိုတာထိုင်းစိုးရလက်ရှိစိုးရတော်မှာလက်သိတိုးခွင့်ပြုပေးလိုက်ရတယ်ဖြစ်တယ်။အဲ့ဒီ၃နေရာလုံးကရမယ့်အကျိုးမြတ်၃နေရာဆိုချင်းမိုင်ချမ်ဘရီနဲ့ဖတရာတို့မှာရမယ့်အကျိုးမြတ်တွေကိုဘယ်လိုရမလဲဆိုရင်Texan Shinawat ကရမှာဖြစ်ပြီ။သူ့အမည်မခံမဲနဲ့သူယုံကြည်စိတ်ချတဲ့သူကိုအမည်ခံခံလိုက်တာဖြစ်ပါလေ။ကျွန်တော်တို့ကစဉ်းစားမှဖြစ်တယ်နော်။ Texan ဟာလက်ရှိအစိုးရဘက်မှာဘလို့ပြီးပြီးနဲ့ပြီးယူကစားပြီးတော့အာဏာရယူသွားတယ်လေ။ဘလို့အနေထားနဲ့လက်ရှိထိုင်းအစိုးရဟာလဲပတ်နေတယ်။အာဏာသိမ်းခဲ့တဲ့ရခိုင်ပြည်အစိုးရနဲ့အတကူကန်းကာလမှာ Texan ဘလို့ကစားတယ်လေ။လက်ရှိစေချူးချီရန်နဲ့ Texan ပေါင်းပြီးတော့လက်သေးကိုခွင့်ပြုလိုက်တဲ့ချင်းမိုင်ချွန်ဘူရီပတရားတွေကကာစီနိုအဆောက်အအုံတွေတဲ့တက်ဆင်ရဲ့နောက်ွယ်ကဘလို့နာမည်ခံထားတယ်။အခုတက်ဆင်ကကျွန်တော်တို့တိုင်းဒါခေါင်းဆောင်ဆိုတဲ့တော်လိုင်းခေါင်းဆောင်တချို့နဲ့တွေ့ပြီးတော့မင်းအောင်နဲ့စီစံဆွေးနွေးရေးစကဝိုင်းကိုသွားဖို့ကစားလာတဲ့ကစားအဖွဲ့တွေဟာဘယ်အကျိုးစီးပွားတွေဖြစ်နိုင်ကြည့်ရှိပြီလဲ။ကဲပေါ်လာပြီနော်။ပေါ်လာပြီ။အဲ့တော့ဆက်ပြောရရင်အဲ့ဒီယာထိုင်းကုမ္ပဏီနဲ့စေကျူးဂျန်ကလွတ်တော်ထိုင်းလွတ်တော်ထဲမှာသူတို့ကာစီနိုစောက်ဂျန်အတွက် presentation လုပ်ပြီးတဲ့နောက်မှာတဲ့ဘန်ကောက် factory ထဲမှာလမ်းမကြီးပေါ်ကBangkok Spine Square ဆိုတဲ့အဆောက်အဦကြီးကိုထုတ်ဝေလိုက်ပါတယ်။ ACGGN ဆိုတဲ့ညာဆွေခေါင်းဆောင်ကြီးကဝေလိုက်တယ်။ခံကောင်းကျင်တော့တဲ့။အဲ့ဒီအဆောက်အဦကြီးဝေပြီးတော့ကာစီနိုလုပ်ငန်းတွေမဆခင်ပါပဲ။အဲ့ဒီ ACGGN ဆိုတဲ့ကိုဆိုသူကိုတရုတ်ဆိုးရကဝင်ရောက်ဖမ်းဆီးပြီးတရုတ်ကိုပြန်ခေါ်သွားတဲ့ကြောင့်သူတို့ရဲ့ကာစီနိုလောင်းကစားလုပ်ငန်းကြီးတွေစဖို့ရပ်တန့်သွားပါတယ်။အဲ့တော့အခုညောက်ဒီဘက်ကိုဆက်အောင်။အဲ့ဒီလိုထိုင်းဘက်မှာက ACGGN အပါအဝင်ညာဆွေကာစီနိုဂိုင်းကြီးတွေဟာဒီအစိုးရရဲ့ထိန်းချုပ်မှုဖမ်းဆီးမှုတွေကြောင့်နေရာမရဖြစ်နေတဲ့ချိန်မှာစောချစ်သူရဲ့ရွှေခုတ်ကူဟာမြောက်ဝတီမှာလောင်းကစားဂိုင်းကြီးတွေလောင်းကစားလုပ်ငန်းကြီးတွေဟာအလွန်ဖွံ့ဖြိုးတိုးတက်လာပါတယ်။ရသွားဖြစ်တော့အဲ့ဒီဖွံ့ဖြိုးတိုးတက်လာတဲ့လောင်းကစားဂိုင်းကြီးတွေရင်းနှီးမြှုပ်နှံမှုတွေဟာတရုတ်ဒူးစီရဲ့သမားတွေရာဇဝတ်ဂိုင်းကောင်းဆောင်တွေနဲ့မဲဆောက်ဘက်ကထိုင်းရာရှိတွေကပံ့ပိုးကူညီခဲ့တာဖြစ်ပါတယ်။ကဲနော်ထိုင်းရာရှိပါလို့လောက်တဖြစ်တယ်။ဒီတော့အဲ့ဒီရာဇဝတ်ဒူးစီရဲ့တရုတ်တွေဟာမြောက်ဝတီမှာလိုပဲကမ္ဘောဒီးယားကတရားနုဘေးကိုလည်းသူတို့ပဲပိုင်တာဖြစ်ပါတယ်။ဒီတော့ထပ်ပေါ်လာတဲ့သတင်းတွေစုံစမ်းတွေ့ရှိခဲ့တယ်ရာဆော့ချီတွေပဲပယ်ရမ်းတော့နော်ပုံမှာအသက်15နှစ်အောက်ထိုင်းအမျိုးသမီးငယ်တွေကိုအတင်းအကျပ်ပြည်တစားလှုပ်ခိုင်းနေပြီးတော့နော် ENDS ယောဂါလည်းအကြီးအကျယ်ပြန့်နှံ့နေပါတယ်အဲ့တော့ထိုင်းနိုင်ငံသားတွေလည်းပဲဒီဖြစ်စဉ်ပေါ်မှာကျေနပ်နေလိမ့်မယ်လို့ကျွန်တော်မထင်ပါဘူးအဲ့တော့ထိုင်းအမျိုးသမီးငယ်လေးတွေဒါတော့စောင်းမရှင်ကထိုင်းအမျိုးသမီးငယ်တွေကျွန်တော်တို့မြန်မာအဓိကရင်းနှီးမြှုပ်နှံလှုပ်ခိုင်းနေတာဖြစ်ပြီးတော့ပိုင်ရှားကိုနိုင်ငံသားတရုတ်ဖြစ်ပါတယ်ဒါပေမဲ့သူကအခုတော့ငွေနဲ့ဒီအထက်နိုင်ငံသားဖြစ်ဝယ်ယူခံယူထားပါလေအဲ့တော့30ခုထဲမှာအနည်းဆုံး18ခုကိုထိုင်းကအရာရှိတွေပြည့်ဝပိုင်တာသို့မဟုတ်ရှယ်ယာအများစုကိုပိုင်ဆိုင်ထားတာဖြစ်ပါတယ်အဲ့ဒီကာစီနိုတွေထဲကနောက်ထိုင်းတွေကရဲဘိုချုပ်တူထိုင်းရဲဘိုချုပ်တူကပိုင်ပါတယ်အဲ့ဒီထိုင်းရဲဘိုချုပ်ဟာတက်ဆင်ရဲ့ညီမရင်လက်ဝင်ကြီးချုပ်ဖြစ်တုန်းကမဲဆောက်မှာတာဝန်ကျခဲ့တာဖြစ်ပြီးတော့အခုချိန်ထိလည်းရဲဘိုချုပ်ဖြစ်တာဝန်ထမ်းဆောင်နေပါတယ်သူကတက်ဆင်ပါဝင်ဖက်ဖွေးတိုင်းထိုင်းပါတီကလူကြီးတွေကုန်ပေါ်ပြီနော်ရင်းနှီးပြီးတော့အရင်ကဘာမှမရှိခဲ့တဲ့သူဟာအခုတော့အလွန်ချမ်းသာကြွယ်ဝဟောတာကြီးမားသွားပြီဖြစ်ပါတယ်။ညောင်ရီမျိုးက Sky Complaint ကိုရဲဘူချုပ်ရှိတဲ့တယောက်ကပိုင်နာဖြစ်ပြီးတော့ Eastern Complaint နဲ့ကိုက်ရနေသားမှရှိပါတယ်။အဲ့ဒီ Eastern Complaint ဆိုတာကို Aki နဲ့ Akwe ဆိုသူတို့ကပိုင်နာဖြစ်ပါတယ်။ပြီးတော့ Star Complaint ကိုတော့ Seta ရေဆိုတဲ့ထိုင်းနိုင်ငံသားကပိုင်နာဖြစ်ပါတယ်။အဲ့တော့ညောင်ရီမှာရှိနေသေးတဲ့အခြားကြံနေသေးတဲ့ကာစီနိုလောင်းကစားယုံကြည်တွေတော့များများကိုထိုင်းရဲဘိုချုပ်တွေထိုင်းဝန်ကြီးဌာနအတွင်းဝင်တွေကပိုင်နေတာဖြစ်ပါတယ်။ဒါရှုပ်ထွေးဘလောက်ရှုပ်ထွေးပြီးတော့ထိုင်းကထိုင်းနိုင်ငံနဲ့အစိုးရရာရှိဩဇာရှိသူတွေရဲ့အချက်ပြက်ခြားစားလုပ်ငန်းစဉ်တွေမြန်မာနိုင်ငံကိုတာဂက်ထားပြီးတော့တရားမဝင်လုပ်ငန်းကြီးတွေနဲ့ပိုင်ဆိုင်ကြွယ်ဝနေတဲ့ရှုပ်ထွေးတွေဟာကျွန်တော်မြန်မာဒေါ်လာရဲ့အနာဂတ်ဆက်လက်ဖြည့်ရှင်းရမယ့်ရှုပ်ထွေးမှုတွေဖြစ်ကြိုတင်စဉ်းစားသုံးသပ်ဖို့ဖြစ်ပါတယ်။ဒါအဲ့ဒီ online ငွေကြေးလိမ်လည်မှုဂိုင်းကောစင်တာတွေကနေထွက်ပြေးတဲ့သူတွေကိုဆော့ချစ်သူတို့အဖွဲ့ကနေဖမ်းပြီးတော့အဲ့ဒီငွေကြေးလိမ်လည်တဲ့ဂိုင်းတွေကောစင်တာတွေရှိကိုပြန်ဖမ်းပို့ကြတာဖြစ်ပါတယ်။စုကြီးဖြစ်လူတယောက်ပြန်ဖမ်းပြီးရင်ဘတ်5000ထိရပြီးတော့ Ranger 2ဆိုလို့ရှိရင်ဘတ်3000ထိရပြီ
Ranger တွေလည်းပုံဝင်ပတ်သက်လာတာတွေ့ရပါတယ် Ranger เนาะ Ranger လည်းပါတယ်ရခိုင်မှာဘုရားကြီးပင်းခဲ့တဲ့မျိုးတွေကျွန်တော်နိုင်ငံသားတွေကိုလည်းအခုလက်ရှိဖြစ်ပေါ်နေတဲ့စစ်ကောင်စီဖက်စစ်ကြမ်းဖက်နဲ့ပူးတွဲပြီးတော့အစုံတရာရခိုင်ပြည်နယ်ထဲမှာပြဿနာဖြစ်ဖို့ဖန်တီးနေသူတွေကိုလည်းပဲအခုလက်ရှိ Ranger တူကိုဗတ်တသိမ်းရတယ်ဆိုတဲ့မြောက်ပြည်ကဖြစ်စဉ်ကိုကြည့်ပြီးတော့ညမတော်လန်ရေးရဲ့နာကအားလုံးဖြည့်ရှင်းနိုင်လန်းရှိမှာကျွန်တော်တို့နိုင်ငံသားလူမျိုးဘာသာမကွဲခြားအားလုံးရဲ့ဘီကင်းရန်ကွာနိုင်ငံသားငြိမ်းချမ်းခွင့်ကိုရမယ်ဆိုတဲ့အတွေးလေးပေါ်စေခြင်းလို့ဖြစ်ပါတယ်ဆက်ပြောရရင်အဲ့ဒီလိုစောချစ်သူတို့ဖွဲ့ကပြန်ဖမ်းမိတဲ့သူတွေကိုပြင်းထန်စွာအဲ့ဒီ online gate လောင်းကစားဒီဂိုင်းတွေကပြင်းထန်စွာအပြစ်ပေးသူတွေတချို့လည်းတတ်ဖြစ်ပါတယ်တတ်ပြစ်ပြီးတော့ဒီတိုင်းမထားဘူးတဲ့အဲ့ဒီတတ်ပြစ်ပြီးတဲ့လူတွေကကိုရင်းအင်္ဂါအစိပ်ပိုင်းတွေကိုထုတ်ရောက်ပါတယ်မျိုးသမီးငယ်တွေဆိုရင်အတင်းအဓမ္မပြည်သာလုတ်ခိုင်းပြီးတော့ပြည်သာလုတ်ဖို့ညှင်းဆိုင်ရတော့တတ်ပလိုက်ပြီးတော့တဲ့ကိုရင်းအင်္ကာတွေကိုထုတ်ရောက်ပါတယ်လောက်ဆူဝါရက်ဆက်တဲ့အလုပ်တွေကိုအဲ့ဒီလောင်းကစားကောစင်တာဂိုင်းတွေကလုပ်နေတယ်လဲဆိုတဲ့ထုတ်ဖော်တင်ပြချက်ဖြစ်ပါတယ်အဲ့ဒီ KK Park ရွှေကုတ်ကိုနဲ့ဝန်ယာစတဲ့မြောက်ပြည်မှာအခြေစိုက်တဲ့ project တွေကိုစောချစ်သူထံကနေငွေပေးပြီးငှားထားတာဖြစ်တဲ့အတွက်ကြောင့်အကျိုးမြတ်တွေရနေတာဖြစ်ပါတယ်ဒါကြောင့်ပဲစောချစ်သူအဖွဲ့ကပထမတော့တော်လိုင်းဘက်ကိုပူပေါင်းမလို့လို့သူကိုယ်တိုင်ပဲကရင်မျိုးသားကာကွယ်တပ်ဖွဲ့တည်တော်ပြီးတော့ဘယ်မှမပါဘူးကရင်ပြည်သူတွေကိုကာကွယ်ဖို့ဆောင်ရွက်မလို့လို့နေခဲ့ပြီးတော့နောက်ဆုံးတော့သူ့ရဲ့လူဆောင်ချက်တွေပေါ်ပေါက်လာတာတွေ့ကြောက်မလို့ဖက်စစ်ကြမ်းဖက်ကောင်စီရဲ့ပဲတစိတ်တွေပြန်ပြောင်းတက်ပြီးတော့ကြီးတော့ပြန်ဆွတ်ကြီးတော့ချွတ်လိုက်ပြီးတဲ့နောက်ခွေးမီကောက်ပြန်ပေါ်သွားတာဖြစ်တယ်လို့သုံးသပ်ပြရစီပထမတော့ကျွန်တော်လည်းပဲဆော့ချစ်သူကိုမျှော်လင့်ခဲ့တာပါဒါမျိုးသားပြောရရင်ကျွန်တော်တော်မှကရင်ပြည်တက်ကဒီခေါင်းဆောင်တယောက်နဲ့သူ့အကြောင်းဆွေးနွေးဖြစ်ပါသေးတယ်အော်သူသားလျင်ဆော့ချစ်သူသားသားလျင် strategically ဘာပြောမြောက်တဲ့ကေကူပါနယ်လိမ်မာတဲ့ smart power ကိုအသုံးပြုပြီးတော့ခင်မျိုးသားတို့အားလုံးနဲ့ပြန်လည်ပေါင်းစည်းပြီးတော့ပြည်တော်စုတရက်လုံးနဲ့ရှင်တဲ့လူဒေါ်လာရင်းမှာသူ့အင်အားသူ့ဝန်ဝိုင်းတာပေါင်းကူညီချက်ရင်ကူညီခဲ့ရင်ခင်ပြည်နယ်တွင်းကစတဲ့အောင်မြင်မှုအသီးပွင့်တွေဟာတနင်္ဂနွေလုံးကိုအချိန်တိုတိုရက်ခတ်ပြီးတော့လူဒေါ်လာရင်းအောင်မြင်စွာပြီးဆုံးသွားနိုင်တယ်ဆိုပြီးကျွန်တော်သူ့ကိုမျှော်လင့်ခဲ့ပူပါတယ်ဒါပေမဲ့အခုတော့သူဟာသူလန်းသူရွေးချယ်သွားပြီဖြစ်ပါတယ်အဲ့တော့ဆက်ပြောရရင်ဆော့ချစ်သူတန်ကနေပြီးတော့ဆော့ဆော့ကနေပြီးပြည်သာဂိုင်းနေအတင်းလုခိုင်းကိုလက်အင်ကအကိုအင်ကစိတ်ပိုင်းနေထုတ်ရောင်းနေတဲ့ရက်ဆက်ရုပ်မာတဲ့ဂိုင်းတွေဟာဆော့ချစ်သူတန်ကငွေပေးငှားပြီးတော့အကျိုးမြတ်တွေယူလာဖြစ်တယ်။အဲ့ဒီအကျိုးမြတ်တွေရတဲ့ဆော့ချစ်သူဟာမင်းအွန်လိုင်းဖက်စစ်ချမ်ပီယံတက်ကိုပြန်ပြီးတော့စက်ကြီးပြီးတန်ခွဲဝေထောက်ပံ့ပေးနေခဲ့ပါတယ်။နောက်ဒီမှာရှိတဲ့အကြီးစား project တွေကိုပိုင်ရတာဟာတရုတ်ရာဇဝင်ဂိုင်းတွေဖြစ်ပြီးတော့ထိုင်းကရာရှိတွေကသူတို့ထောက်ပံ့ပေးကာကွယ်ပေးလာတာလို့ပြီးအကျိုးမြတ်ယူနေကြပါတယ်။အဲ့တော့ရှိကုတ်ကိုရဲ့ပိုင်ရှင်အဓိကယုံရင်းနှီးယုံမြုပ်နံနဲ့ရာထိုင်းကုမ္ပဏီပိုင်ရှင်စီကျူဂျီယန်ကိုပြုတ်ကဖမ်းခေါ်သွားပြီးဖြစ်တယ်လို့ KK Park ရဲ့အရှင်ထုံမေဂရုက1ကုတ်ကင်ကိုလည်းပဲပြုတ်ကဖမ်းသွားပြီးဖြစ်တယ်အဲ့တော့အဓိကပိုင်ရှင်ကြီးတွေတကယ်ရာဇဝတ်ဂိုင်းကောင်းဆောင်ကြီးနှစ်ယောက်ကိုပြုတ်ကဖမ်းသွားပြီးတော့မှအခုစောချစ်သူနေရာဟာမြောက်ရီရှိကုတ်ကို KK Park ကတထေးမဲ့လုပ်ငန်းနေရာဆက်လက်လည်ပတ်နေတယ်ပြုတ်ကလည်းပဲဆက်လက်ပြီးတော့ဒီကြားဖြင့်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မြင့်တဲ့အယူအမေဆိုတဲ့ကြွေးကြော်တဲ့မြမနယ်ဆက်မှာစိတ်အင်ကအဖြစ်စီးရေးပြနေပြီလို့တရုတ်ကလည်းဒီရာဇဝတ်ဂိုင်းတွေကိုဖြည့်ရှင်းဖို့နှိမ့်နှင်းဖို့စစ်လက်နက်ပစ္စည်းအင်အားနဲ့စီးရေးပြနေတယ်မြမနယ်ဆက်ဆိုတော့အခုဒီဂိုင်းနေရာမှာဘသူကအစားတူနေရာဝင်ယူဖို့ဖြည့်ရှင်းဖို့strategy မဟာဗျူဟာမြောက်တဲ့ဒီနေ့ကဗျူဟာတွေကိုချမှတ်နေတဲ့ခေါင်းဆောင်တွေစဉ်းစားဖို့ကိုစတီဗင်ဆန်းယူကသုံးသက်ချက်တင်ပြထားတာကတော့ဒီရွှေကုတ်ကိုနဲ့ KK ဒီနေ့မှာပဲပေါ့နော်ဆရာအဟုတ်ကဲ့ဒီနေ့မှာပဲပေါ့နော်ဘွေးနေမျိုးစဉ်ပြီးတော့ပြတ်သွားပါတယ်နော်အဲ့တော့အရန်ကောင်းတယ်နော်စတီဗင်ဆန်းယူရဲ့ဒီစာတန်းလေးကိုသူခြေပြပြီးတော့ပြောထားတာပေါ့နော်တော်တော်များများလေးဒီကိဒီမြောက်ရီကကိစ္စရဲ့တော်တော်ပေါ်လာပြီပေါ့နော်အဲ့တော့ဘယ်လိုဆက်ဖြစ်မလဲဆိုတာကျွန်တော်တို့ကြည့်နေပါတော့ဗီဒီယိုလေးကဒီလောက်ပါပဲထပ်ပြီးတော့သူထပ်ပြီးတော့ like လုပ်နေဆိုထပ်ပြီးတော့ reaction ပြန်လုပ်ပေးပါဦးမယ်နော်ဟုတ်ကဲ့အစားဆုံးကြည့်ပေးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာ